အားလုံးပဲမင်္ဂလာပါရှင်စက်တင်ဘာလ၄ရက်နေ့မနက်ပိုင်းအတွက်ပေးပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါတော့မယ်ကျွန်မလုံမောင်ပါအခုဂျိုရုဒိမ်မိုအရဆွေတော့ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အောင်တောင်ပိုင်းမှာတော့မုတ်တုံလေအားကောင်းနေပါတယ်မနက်ငယ်ဝင်မှာဆိုတော့မြမကင်မရာဒေတာတွေမှာကတော့တိမ်ထူထက်နေရတာတွေ့ရပြီးတော့ကျန်တဲ့ဒေတာတွေမှာဆိုရင်တော့တိမ်အသင့်အင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ရှင်ဆက်လက်ပြီးတော့လေတိုင်းတို့အခြေအနေခန့်မှန်းချက်ဒီအနေနဲ့ကတော့ရခိုင်ကင်မရာမြို့ဝကျွန်းမကင်မရာနဲ့မွန်တလန်ကင်မရာရှောင်းမှာဆိုရင်တနာ yı ကို18မိုင်ကနေပြောင်းပိုင်20နှုန်းလေတိုက်ခတ်နိုင်ပါတယ်ရှင်အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်စစ်တွေမကွေပသိမ်ရန်ကုန်ပကိုမော်လမြိုင်ဖအံတဝဲစတဲ့ဒီမျိုးတွေအားလုံးမှာဆိုရင်တော့နေရာဆက်စိတ်ကနေပြီးတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်ရှင်ဆက်လက်ပြီးတော့ကြံမျိုးကြီးတွေဖြစ်တဲ့ဟာခာမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုးလိုက်ကောစတဲ့ဒီမျိုးကြီးတွေအားလုံးမှာဆိုရင်လည်းမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ဒီမျိုးကြီးတွေအားလုံးမှာဆိုရင်တော့နေရာဆက်စိတ်ကနေပြီးတော့နေရာအနှံ့ပြားမိုးထချုံရွာသွန်းနိုင်ပွဲရရှိနေပါရယ်ရှင်ဆက်လက်ပြီးတော့မွေးကြိမ်ပမာဏအနေနဲ့ကတော့မြန်မာနိုင်ငံနေရာဒေသအနှံ့အပြားမှာဆိုတော့မွေးကြိမ်တွေကတော့20မီလီမီတာကနေပြီးတော့80မီလီမီတာဝန်းကျင်လောက်တည်ရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။အပူချိန်တွေအနေနဲ့ကတော့သခိုင်းတိုင်းမန်းလေးတိုင်းနဲ့မကွေးတိုင်းတို့မှာဆိုတော့31ကနေပြီးတော့33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာဆိုရင်24ကနေပြီးတော့30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပင်မှာဆိုရင်လှိုင်းကြီးနိုင်ပါတယ်လှိုင်းမြင့်ပေကတော့6ပေကနေပြီးတော့9ပေလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်မန္တလေးမြို့နယ်နီးတွိုက်အတွက်ငားရစာခန့်မှန်းချက်ဒီအနေနဲ့ကတော့လာမယ့်ငားရစုံမှာမန္တလေးမြို့နယ်နီးတွိုက်မှာဆိုရင်တော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်ရန်ကုန်မြို့နယ်နီးတွိုက်အတွက်ငားရစာခန့်မှန်းချက်ဒီအနေနဲ့ကတော့လာမယ့်ငားရစုံမှာရန်ကုန်မြို့နယ်နီးတွိုက်မှာဆိုရင်လည်းနေရာအနှံ့အပြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်နေပြောနဲ့နီးတွဲအတွက်ငားရစာခတ်မှန်းချက်တွေနေနဲ့ကတော့လာမယ့်ငားရစုံမှာနေပြောနဲ့နီးတွဲမှာဆိုရင်တော့နေရာကွက်ကြားမိုးရွာသွန်းနိုင်တယ်လို့ခတ်မှန်းရရှိထားပါရရှင်အခုဆက်လက်ပြီးတော့အာရှဒေသတချို့ရဲ့မူလဝတ္ထအခြေအနေခတ်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်